မင်္ဂလာပါဘောလုံးချစ်ပရိသတ်များခင်ဗျာ2026ကမ္ဘာဖလားကိုဘယ်အသင်ရမလဲဆိုတဲ့မေးခွန်းကအခုဆိုရင်ကမ္ဘာတဝန်းကဘောလုံးပရိသတ်တွေကြားမှာအရန်ကိုရေးပန်းစားနေပါတယ်လူအများစုကပြင်သစ်အာဂျင်တီးနားဘရာဇီးတို့ကိုပြောနေကြပေမဲ့လက်ရှိအချိန်မှာကမ္ဘာဖလားရနိုင်ခြေအများဆုံးအသင်းဖြစ်သတ်မှတ်ခံထားရတာဟာစပိန်အသင်းဖြစ်ပါတယ်ဒါဆိုစပိန်အသင်းဟာဘာကြောင့်ဒီလောက်တောင်အားကောင်းနေရလဲပထမဆုံးအချက်ကတော့လူငယ်ကစားသမားတွေပါစပိန်အသင်းမှာအရေးချင်းပြေးဝတဲ့လူငယ်ကစားသမားတွေအများကြီးရှိနေပါတယ်သူတို့ဟာအရှင်အဟုန်ကောင်းတယ်လို့နီးစနစ်ပိုင်းမှာလည်းထူချွန်ပါတယ်အရေးကြီးတဲ့ပွဲတွေမှာတော့ကြောက်ရွံ့မှုမရှိဘဲရဲရဲဝံဝံကစားနိုင်ကြပါတယ်ဒုတိယအချက်ကတော့အကွင်လယ်ပိုင်းမှာအားကောင်းခြင်းပါစပိန်အသင်းဟာဘောလုံးကိုထိန်းချုပ်ကစားတဲ့ပုံစံနဲ့နာမည်ကြီးပါတယ်တန်ဘက်အသင်းကဘောလုံးမရအောင်ထိန်းထားနိုင်တယ်လို့ပွဲရဲ့အရှိန်ကိုလည်းကိုလိုချင်တဲ့အတိုင်းပြောင်းလဲနိုင်ပါတယ်။တတိယအချက်ကတော့အသင်းလိုက်နားလည်မှုကောင်းခြင်းဖြစ်ပါတယ်။ကစားသမားအများစုဟာနှစ်ပေါက်များစွာအတူတူကစားလာခဲ့ကြသူတွေဖြစ်တာကြောင့်တယောက်နဲ့တယောက်နားလည်မှုအဟံကောင်းပါတယ်။ဘောလုံးပြီးဖို့ရမှာလည်းအခြေအစိတ်မြင်မြင်ရှိနေပါတယ်။စရုထအချက်ကတော့အနိုင်ရတဲ့စိတ်ဓာတ်ပါမကြသေးမီနှစ်မြအတွင်းစပိန်အသင်းဟာရလက်ကောင်းတွေဆက်တက်ရယူနိုင်ခဲ့ပါတယ်။အဲ့ဒီအောင်မြင်မှုတွေကကစားသမားတွေကိုယုံကြည်မှုပိုရှိလာစေပါတယ်။ဒါပေမဲ့စပိန်အသင်းအတွက်စိန်ခေါ်မှုတွေမရှိဘူးလို့တော့မဆိုနိုင်ပါဘူး။ပြင်သစ်အသင်းမှာကမ္ဘာအဆင့်ကစားသမားတွေအများကြီးရှိနေပါတယ်။အာဂျင်တီးနားအသင်းကလည်းပြိုင်ပွဲကြီးတွေမှာအမြဲတမ်းအနေရှိတဲ့အသင်းတစ်သင်းဖြစ်ပါတယ်။ဘရာဇီးအသင်းကတော့ဘယ်အချိန်မဆိုချန်ပီယံဖြစ်နိုင်တဲ့အသင်းဖြစ်ပါတယ်။ဒါကြောင့်စပိန်ဟာရနိုင်ခြေအများဆုံးဖြစ်နေပေမဲ့ကမ္ဘာဖလားကိုတီချပေါက်ရမယ်လို့တော့ဘယ်သူမှမပြောနိုင်သေးပါဘူး။ကမ္ဘာဖလားဆိုတာဟာအံ့ဩသင်းစရာတွေအများတန်းဖြစ်ပေါ်တတ်တဲ့ပြိုင်ပွဲတစ်ခုဖြစ်ပါတယ်။ဒီပွဲဒီနေ့ပဲအခြေအနေတွေပြောင်းလဲသွားနိုင်ပါတယ်။2026ခုနှစ်မှာစပိန်အသင်းကချန်ပီယံဖြစ်မလား။ဒါမှမဟုတ်အခြားအသင်းတစ်သင်းကကမ္ဘာဖလားကိုခိုင်းမြောင်းသွားမလားဆိုတာကိုတော့အချိန်ကပဲဖြေပြီးသွားမှာဖြစ်ပါတယ်။မိတ်ဆွေတွေရော2026ကမ္ဘာဖလားကိုဘယ်အသင်းရမယ်လို့ထင်လဲcomment မှာရေးပေးခဲ့ပါအောင်နောက်လာမယ့်ဗီဒီယိုမှာတွေ့ကြပါမယ်ဒီဗီဒီယိုကိုသဘောကျရင် like comment subscribe လုပ်ပေးကြပါ